ဒီမှာမမမမစဉ်းစားပါဦးဘာမှမဟုတ်တဲ့ညညို့ကြောင့်ကြီးကျယ်မြင့်မြတ်တဲ့ကိုကိုတို့အိမ်တော်အပြုတ်ကွဲမခံနိုင်ဘူးမမခုကိစ္စမှာညညို့ကခလေးကိုရှေ့တန်းတင်းပြီးဒီမှာနှောက်ရက်နေတာဒါကိုမမယုံကြည်နေကိုသာနင်းလာလိမ့်မယ်မမခက်တာပဲကိုကိုရေမမမှာနားပါတယ်မျက်စိပါတယ်အုံတော့ပါတယ်ကြားတယ်မြင်တယ်ဆင်ညင်တယ်မမတို့အိမ်တော်ရဲ့ကိစ္စတွေမှာညညို့ကတခွန်းတပါးရမှာဝင်ဆွက်ဖက်ခဲ့တာမဟုတ်ဘူးမမကမမအမြင်နဲ့တင်ပြတာတွေကိုကိုကိုတို့သားမိကညညို့ကိုတစ်တရခံလုံနေတာကတော့မှားလဲမှားတယ်တရားလဲမတရားဘူးကိုကိုမမနဲ့ကိုကိုတို့အိမ်တော်ကြီးပြဿနာနဲ့ပတ်သက်လို့တော့ညညို့တို့သားမိကိုဘလို့မှမထိခိုက်မနစ်နာစေချင်ဘူးကိုကိုအေးပါလေငါသမီးမမစိတ်ချမ်းသာအောင်မိမိစီစဉ်ပေးမယ်ဟုတ်ပလားမိမိဟာငါသမီးကြီးအပေါ်မှာမိခင်ရင်းနဲ့မချစေတနာထားတာကိုငါသမီးကောင်းကောင်းကြီးနားလေသွားစီရမှာပေါ့ကွယ်ကဲကဲကဲသမီးကြီးသွားပြီးအနာယူကြည့်ဦးကောင်းပါပြီလေသမီးလည်းစဉ်းစားပါမယ်မိမေတို့သားမိရညညို့တို့သားမိအပေါ်မှာအထင်မြင်မလွဲရင်ပြီးတာပါပဲကဲဘယ်လိုလုပ်ကြမလဲသားကိုကိုကြီးသားကိုကိုကြီးအနေနဲ့ကတတလုံးမိမိစီစဉ်တာနာခံခဲ့တာပဲမိမိရဲ့တခါတခါတော့လေလူတွေဟာမိမိချင်းများလဲလာပြီလားလို့စဉ်းစားမိတယ်။ဒါဗီမေးသားရေမိမိဘာလုပ်လို့ခင်သခင်မြင့်အဖို့အစင်အစင်သင့်သာမှတ်ပညညို့ကိုရင်အိုးရှားတာဝရံမီဖမ်းရတယ်လို့ပါပဲလားကိုရင်အိုးရေဟင်ခုတော့မှသားကလေဥလေးကိုရင်အိုးလာတတ်တာမုံစားဆင်းခြင်းတဲ့မိမိလာတဲ့ကြောင်းတက်ကြောင်းဆင်းခြင်းမဟုတ်ဘူးဆိုလို့ဒီအချိန်မှလာအမိဖမ်းရတာပဲကိုရင်အိုးညညို့တို့သားအမိကိုရှောင်ပြီးကွေးပြီးနေနိုင်တယ်နော်ကိုရင်အိုးညညို့တို့သားအမိမှာတော့လေနေ့တတူကကိုရင်အိုးအကြောင်းပဲပြောပြောပြီးအောင်းမိလိုက်ရတာတော့ရစ်စက်လိုက်တာကိုရင်အိုးရေဒီမှာညညို့ငါအဖြစ်ကအရက်ဖြတ်ပြီးအရက်ဆိုင်ရှိကိုဖြတ်မသွားရတဲ့အရက်သမားအဖြစ်ဆိုင်ရှိကိုဖြတ်တာနဲ့တောက်လိုက်မိမယ်ဒီလိုပဲညညို့နင့်ကိုမြင်ငါမခွဲကျင်ဘူးချစ်လိုက်မိမယ်ဆွဲခေါ်သွားမိမယ်ဒါပေမဲ့ဘယ်နဲ့လှုပ်ပြီးငါစိတ်သွားတိုင်းကိုပါရဲပါမလဲညညို့ရဲ့ကိုချစ်သူကောင်းစားရေးအတွက်ကိုသာအနစ်နာခံဆိုတာကိုအစကငါတချင်းလို့ထင်တာခုမှငါမှဘဝလာဖြစ်တယ်ကိုအနစ်နာခံတာကိုချစ်သူနစ်နာဖို့ဆိုရင်ရောကိုရင်အောဘယ်လိုသဘောထားမလဲဟမ်ကိုရင်အောရေကိုရင်အောကောင်းစေခြင်းလို့တင်တာနတ်တီလို့ထင်နေတယ်မလားတကယ်တော့လေညညို့အဖို့အဝီစီကိုကန်ချခံလိုက်ရတာပါပဲတော့ခုညညို့ဘဝဟာအဝီစီမှာဂျိုးကန်နေပြီကိုရင်အောရဲ့ဂျိုးကန်နေပြီစီထဲမထားတဲ့ငရဲသားဒေအိုးမှာဂျိုးကန်နေတဲ့အဖြစ်ဟာဘလောက်ပူပြင်းမယ်ဆိုတာကိုရင်အောသာတွေ့တာကြည့်ပါလို့ရှင်ဒီမှာမြညို့ကိုယ်ကွင်းနေကြရတဲ့တို့အဖြစ်ပါမြညို့ကဒဲအိုးမှာကတ်တယ်ဂျိုးလာတိတ်ပူပြင်းနေတယ်ထင်းသလားမြင့်ကိုနေအဲ့ဒါလို့ထင်ရင်ဒဲသားတထချားတဲ့အိုးဖယ်မှာမိပြင်းတောက်တန်းကိုကြက်ညံ့ခန်းနေရတဲ့ငါရှိနေတယ်လို့သာမှတ်ငါကိုသတိရလို့မြင့်သားနဲ့ငင်းဖြေရင်မြင့်အဖြစ်ကဖြေသာသေးတယ်ငါမှလေဂိတ်ပေါက်စောက်ရင်ပိုစတာတွေဟာငင်းဖြစ်လို့ဖြစ်ကားမောင်းလို့စီရတိုင်းကင်ထားရတာငင်ပခုံးနှစ်ဖက်ဆုတ်ထားရတယ်လို့လို့ဝိုက်ပါမရှိတဲ့ကားမှန်မော်ကြလာတဲ့မိုးဆက်တီဟာငါ့ကိုစားကောင်းငင်ကငိုပေးနေသလားလို့ထင်ရလောက်ရင်နားနေရတဲ့ကောင်မအချစ်ကြောင့်ခံစားရတဲ့ဒါနာအသေးနှလုံးမှာအနာဖြင့်ငါနှလုံးသားဟာထိတာနဲ့ကျွေမှာပဲမရညို့ရုပ်ကြတာမဲ့မငိုကောင်းလို့သာမြညို့ကြောင့်ကိုရင်ဩခံစားရတာဦးကိုသိန်းနိုင်စီကစာဖတ်ရလို့မြညို့တိပါတယ်ကိုရင်ဩရေကိုရင်အောပြောဘူးတာမှတ်မိလားဟင်နှစ်ယောက်ကောင်းစားဖို့တစ်ယောက်အနစ်နာခံရမယ်ဆိုတာလေအခုသုံးယောက်လုံးနစ်နာကုန်ကြရတဲ့အဖြစ်ကိုကိုရင်အောလက်ပိုက်ကြည့်နေနိုင်လားကိုရင်အောရေညညို့တို့သားမိကိုကောင်းစားစေခြင်းကိုရင်အောရှိရကိုပြန်ခေါ်သင့်ပါပြီရှင်ငါနဲ့နေလို့ဒီလိုသားမိကောင်းစားနိုင်မှမလားညညို့ရေနုံထဲမှာကြာမပေါက်နိုင်ဘူးဟဲ့အိုးအချင်းငတ်နေတဲ့သူကို
Nak tahu dah cuy rogo, anak tercha, si tercha, pih do mampu kau yang oye. Tukar tukar roli, nyanyi ru tamiha, kau yang o, ane nak kanduji buaya bu. Tersangka ni apa ni lidah lalu? Pih yang lain dah nyanyi ye. Pih yang lain dah kau yang oye. Kalisi ye uji nyanyi. Ngatali, ngatu. Talu dah mengi sih, kau baru kau yang oye. Xin ta li ji wa chan na yi lu jang pia om lu lai. Kali nge a, nge nge li ne si si ye dan ni bi ku yin o. Xin ta li u xin ta na te ma re xin. Ho, mong za jang sen ni nyan yu, ta gu gu sen la ro me. Ule, ule. Ho, mimi le yong li mo la. Ta di ra ve, mimi la li me lu. Mimi kan uli u, awak mimi ni apa? Ku, mimi ni uli ni, mimi apa yang nak jawab jadi? Hei, kuku sen, bima luri ni, balai dikli ya, tak kli elok lah. Biar apa sih mianyu ye, kli u mama mana, balai mianyu ga, mimi apa yang matu jinu lah. Odo, kui orang apa kli nak lalu, bama ni mending. Di uli tu dia, tapi kalau mianan si ramai mian, sebalai he, mimi dia sebalai tengok kyo. Dama, uli pilih gua. Keh, elah dah cibir aku yang oye. Sian dah lip sih, betul mama kau kaya bini. Uli pilih dek. Ngapio bapa kau lamian juga. Ngapio gak, ye pia bi ye sanci u pia matua ye ye dama lu. Keh, kau ini mati kah bi dia ni yang ni, hala. Oh, semanggu mah senin sih dana. Kau yang oh lakom, nomian yu, hub lah dah. Oke bini, ha. Uli rong pio bilai dia mila. Hehehe, darom nyanyu ye. Tu mi mau mama hupe, tu mi lime. Kau yang ono, kau yang on. Oh, diluga, dilupi ni jalanu. Dahgaru asyik iba ya, jono masih bau. Pulung am nyanyu a jono uci de, jono am cikhe. Eri dong awak jenawat cini dah Margaret. Aku jenawat kan nyanyi aku cide, nyanyi awak jenawat macam tu. Tu cide aga kamera. Kula memnyanyi macam bau. Mia tu esok ni onse ya tu nuan ni yaro. Nyanyi lu nuan ni pium ni dalio. Mempih cinglar eh, ni cinglar. Era cide mau bu kuat damat. Luna ameja utau mumiu. Di mana kau mian? Mian aga ciro tenau pasutan tenelu mian ni. Tawali kau yang, kau yang awak nyanyi aku cini dah tu sura. Tu mian kengu sese jira macam ibu tina sura, apa yang jowo, hala? Di mana heko? Naga nena kan sunlo dau cello, yusa yongji de. Mian nutu pet, menga tu ita de bungu cie cung ne. Aku ayi, menda ke mian yu cie de. Yu mula, mama mama mian mama mian bau mula. Naga cie gu naga kambil lagi. Kebab ya? Luji cie ke sao, beci lagi sama. Ah, men zarita longdi poma jaro. Mian terhatan lama ngu, lantuwe lama yang kau naik lah aku. Hah? Mereka bagai siapa yang jemal? Koko sen kisah. Enok he mama di sisi ni, bayi meja lagi. Tergerak sisi mana meja? Koko sen dua jiwa kau yang? Koko sen liat kau cina api, si sen ni api malah. Oh, dah nyanyi abah ni bapa. Nyanyi aku kenyau cide, cide aku kenyau ni tu nizi ni, dia kelihau siu ni. Mereka ini dah bapa, belau caca cawa malu. Mereka ini mukai nai dah, mereka ini jossu itu kau ni aku garu lah bo. Dah aku kau ini ayuh ino. Kui oleh nyanyi usah bingung kuah, nyanyi pun ngoto dah time lor. Nyanyi ya suri usah lek kena tida. Keh, nyanyi ni cunan apa dong ah? Kena bahpiu ya naca lu ya kerol lo. Kui leh nyanyi ah kena ucite suri usah ni semang ngusi mangan ni cahne lilo. Kena tanya ni lu cila barai sura. Koko senya sih gu belu tuh emel. Lu jiru ciri wah kemo tuh. Apa merek kli? Yamba mele belai doro. Macam mana kui oh? Beni ya macam mana kui ya? พี่เป็นคนยังไงพี่เป็นคนยังไงเฮ้ยจ้าไม่ดีเนี่ยลีโชเล่ลีเมย์กูโชเล่พี่เป็นคนยังไงรักทุ่มมาบ้างไหมมึงอ่ะแกตัวมีเสียยกกะกะเฮ้ยเชื่อไหมหนูฮะเจ้าก็เลยจีนี่ละพี่อ่ะขมยาวมีมือดูรู้สิเดี๋ยวลูกที่นี่เอาไว้ยาพูดละลูกฮ่าฮ่าฮ่า
ကုမတတိရတယ်ဗျို့ကျုပ်ဒီနေရာကိုရောက်ဘူးတာဗောဗျခမ ्या ကိုပဲလိုက်ဖို့ရတာလေနေပါဦးအဲ့တော့ခမ ्या ဘိုက်ကလေးကစူတူတူရှိသေးတာအဲ့ဒါဟိုဟိုကိုချာတိတ်လားဟုတ်ဟုတ်ကဲ့ရှင်တိုက်ဆိုင်လိုက်တာနော်ဒီနေရာကိုတိုးမင်းကားသမားတိုင်းတိတ်လိုက်ချင်ကြဘူးဗျအပြောင်ပါစင်ကြမရလို့လေပြီးတော့ဝေးရလေဝေးတယ်စီကုန်းတော်ဟိုးဗျကျုပ်တို့ကခီးတယ်တွားကျင်တဲ့စီကိုလိုက်ဖို့တဲ့တိုက်စီသမားစစ်စေးဗျကိုတော့မင်းကောင်းတယ်တဲ့ဘက်ကောကြုံနဲ့ခီးတယ်ကိုတင်နဲ့ဒရိုင်ဘာမျိုးမဟုတ်ဘူးဗျသူကွင်ရောရေသူကွင်ရောအေးတဲလေးကိုတော့နေချင်းစပွဲပြင်ဆင်ထားပါလားအမေနည်းနည်းတော့ချက်ထားသည်ထရန်အစ်စ်နဲ့ပါနဲ့ထရန်သာတစ်ပေမင်းညညူအချစ်ကတော့မပြောင်းလဲတဲ့အချစ်ဟောင်းမှာကိုရင်ဩရေဘသူမှမတွေ့ဘူးမမေဘာကြီးဦးသိန်းနိုင်လို့ခေါ်ကြည့်စမ်းမအောင်သားရဲ့ဘာကြီးဦးသိန်းနိုင်ဘာကြီးဦးသိန်းနိုင်ပြန်မထူးဘူးမမေရုံးထီလက်ဖေးဆိုင်များတွားကြသလားမှမသိတာသားရဲ့ဟုတ်ညညူတို့သားမရောက်လာကြပြီလားဟိုမှာဘာကြီးဦးသိန်းနိုင်မမေဟင်ဘာကြီးဦးသိန်းနိုင်ဖေဖေကိုရင်ဩဝင်တရားဖေဖေကိုရင်ဩဒီတဲကိုကိုရင်အော့ချဲ့ထားတာလားယင်အကိုသိနိုင်တဲတော်အစင်အပြင်းတွေပြောင်းလို့ဟုတ်တယ်မြတ်ညူဒီကောင်တမန်နေ့ကတည်းရဲ့တနေ့ကတည်းရဲ့ထင်တယ်နေ့ရက်ဆက်တိုက်တချင်းတည်းနဲ့အိမ်လာပြီးပြင်ဆင်နေတာလူလိုမျိုးနေတာပဲအဲမနေ့ကတော့ရောက်မလာဘူးကငါထင်တော့ငွေရှာတဲ့ထင်တယ်ညနေကျတော့နေ့ငူပေးဖို့စားစုံရုံးထိတ်ကကလေးတယောက်လာပေးသွားတယ်ဟာရော့ဟုတ်ကဲ့ညညညငါဒီနေ့မနဲ့ကိုကိုမြင့်နဲ့တွေ့တယ်တို့နှစ်ယောက်နင့်ရဲ့ဇွတ်တရွတ်စိတ်အကြောင်းပြောပြကြငါကလည်းနင်နဲ့ပတ်သက်လာရင်အချစ်စိတ်ကမှွန်းထူပြီးနင့်ရဲ့အဲ့ဒီဇွတ်တရွတ်စိတ်ကိုသတိတောင်းမထားမိဘူးနင်ငါကိုဘလောက်ချစ်တယ်ငါနင့်ကိုဘလောက်ချစ်တယ်ဆိုတာတော့တို့ချင်းတို့ချင်းသာသိကြပါတယ်ဟာတားကိုကိုဆင့်ကိုတို့ဘလောက်ချစ်ကြလဲလို့တိုင်းတာတဲ့အခါမှာတို့ချင်းအချစ်ကဖုံးမသွားတဲ့လို့ထင်တယ်နင့်ကငါတွေ့တုန်းကပြောခဲ့တယ်နော်ငါဟာအရက်ဖြတ်ပြီးမှအရက်ဆိုင်ရှိမဖြတ်ရဲတဲ့အရက်သမားလို့ခုတော့အရက်ဆိုင်ရှိတဲ့အရက်မှတော့မနေရဲတဲ့အရက်သမားဖြစ်သွားပြီညညို့တကယ်ကိုငါရန်ကုန်မှာနေလို့မဖြစ်တော့ဘူးရန်ကုန်မှာဆိုရင်ပတ်သက်နေအောင်မယ်လေပတ်သက်နေရင်ငါသားလေးကိုကိုဆင့်ရရှိရေးဟာဟိုးဒါပါပဲညညို့ရဲ့ကိုရင်ဩနှိမ့်ဆက်လိုက်ပြန်ပြီးတော့ကိုရင်ဩရေဒါမကြီးဒါလိုက်တာမကြီးနဲ့ကဲခုတော့ဘယ်နဲ့ရှိစားဟင်ဒါလိုက်ချာမကြီးရှင်းနေပါဗောလားဟင်သမီးခင်မမကြီးဒါလိုက်တာအစ်စ်ကဘယ်သူဘယ်ဝါဆိုတာငါသမီးအသိဆုံးပါလေမဟုတ်ဘူးလားညညို့တို့တာမီကိုဆယ်ပိုင်ကုန်းကိုလွှတ်ဖို့မမစီစဉ်နေတယ်ဆိုတာဟုတ်လားမမဟုတ်တယ်ကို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 ဆယ်လေးမရှိပဲမမနေနိုင်လားမမစိတ်ဆင်းရမှာဗောမမတယောက်စိတ်ချမ်းသာဖို့ကိစ္စအတွက်သူတို့မိသားတစုအခွဲတပြားနဲ့ကာယဒုက္ခစိတ်တဒုက္ခရောက်နေတာကိုမမမကြည့်ရတော့ဘူးကိုကိုအစတုန်းကလည်းအဖြစ်မှန်ကိုမသိလို့မမကိုကိုတို့အစီအစဉ်ကိုလက်ခံခဲ့မိတာခုတော့မမဘဝကိုသူများစီစဉ်တာကိုလိုက်မဆောင်ရွက်နိုင်တော့ဘူးကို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 တိုင်းမဲ့စီစဉ်တဲ့တာဝန်ကိုထမ်းတော့မယ်ဒါကြောင့်မမနဲ့ပတ်သက်တဲ့ကိစ္စအဝဝကိုမမစီစဉ်တာပဲပြီးတော့မတရားအညှင်းဆဲခံနေရတဲ့ညညို့တို့ကိစ္စကိုလည်းမမစီစဉ်တာပဲဒိုသားမီကိစ္စများစီစဉ်သေးရလားဒါရိုက်တာသမီးမမကြီးကိုကိုမချစ်မနှစ်တဲ့သူနဲ့မပေါင်းတော့ဘူးစီစဉ်ပြီးပါပြီဘယ်နဲ့ဘယ်နဲ့ကိုကိုမြင့်ကိုပါမမကြီးကမပေါင်းကျင်တော့ဘူးပေါ့ဟုတ်စမ်းမမကြီးဟုတ်လေသမဟုတ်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 နဲ့တောင်းနေသေးဒီမှာမမမမကိုကိုကိုရဲရဲဆက်ဆက်ခွဲနိုင်ပြီမဲ့မမကိုကိုကိုမခွဲနိုင်တော့သိရလားမမနောက်ကိုကိုကိုတကောက်ကောက်လိုက်မှာပဲမမကြီးဒီခါတော့ကိုကိုကိုမတားပါနဲ့တော့မိမိကတော့ဘယ်နဲ့လို့တားနိုင်ပါတဲ့ဂျုံသားမိမိအဖြစ်မိမိဘဝကိုကဆိုးရကြီးရယ်ခွဲကဲကိုကိုတို့တားမိ
တခုတော့နားထောင်ပါရှင်မမဟာမမေပေးလို့ဒရိုက်တာဆိုတဲ့ဘွဲ့ကိုရပြီးပါပြီဒရိုက်တာဆိုတဲ့နောက်ဘယ်တရုတ်ဆောင်ရဲ့အမှုရာစိတ်ပါလက်ပါရှိတယ်မရှိဘူးဆိုတာခွဲခြားတတ်ပါပြီရှင်ခုနကကိုကိုတို့သားမိအမှုရာဟာစိတ်မပါဘူးရှင်စိတ်မပါဘူးကိုကိုမြင့်ရှင်ဟာကျမဘွားတလျှောက်လုံးကိုများဒုက္ခပေးမယ်လို့ဟိုဘွားကစုပန်ခဲ့လိုက်ရင်ကျမအချစ်ကိုကျမပြုစုပြိုးထောင်နေကျမဘွားကိုကျမစောက်တည်တယ်ဒါကိုရှင်ကအချစ်ကိုလည်းဖျောက်ဖျက်တယ်ဘွားကိုလည်းနှောက်ရှက်တယ်ရှင်သေးမဒီဆက်သိမ့်လိုက်မယ်ထင်တယ်ကိုကိုမြင့်ရှက်ဆက်လိုက်တော်စမ်းမတော်စမ်းမမငိုဘဲနဲ့ရဲ့ကြပြမလို့လိုက်ရင်အခုကိုရင်အောင်းနဲ့ကျမကိစ္စကိုရှင်ဝင်နှောက်ရှက်တာဘာသဘောလဲဟင်ဘာသဘောလဲဘာလဲရှင်ရီမှန်းချက်ကကိုရင်ဩဆိုတဲ့လူကျမဘွားထဲမှာမရှိတော့မှမြန်းညူဆိုတဲ့ဆင်းရဲသူမှာအယုတ်ကိုရှင်ကြိုက်တယ်လို့ကြိုးဆွဲပေးပြီးခွေးကာကိုတင်းမစင်ကျွေးကျင်တာပေါ့ဟွကျုပ်ဒီဒုက္ခနန်းတော်မှာတစ်ဆက်ကံပျော်ပျော်မနေနိုင်ဘူးကိုကိုမြင့်မနေနိုင်ဘူးကျမတို့သားအမိသွားမှာပဲစဉ်းစားတော့မြန်းညူကိုရင်ဩမရှိတော့ဘူးသိရလားနေစကားကိုငါငှားသုံးရရင်နေဘွားမှာကိုရင်ဩမရှိတော့ဘူးဟိုလူကနင်းနေဝေးရအောင်ပြေးပြီးညညိုစဉ်းစားပါဒီမှာကိုကိုမြင့်ညညိုကတော့ညညိုဘဝအတွက်လေကားမရှိလဲခုံတက်မယ်အကာအကွယ်မရှိလဲဂူအောင်မယ်စောင်းမရှိလဲမီးလုံမဲ့အစာမျိုးမှတ်ပါရှင်ဆိုတဲ့မဆန်ပါနဲ့ညညိုလေးရဲ့ဒီစိတ်ဓာတ်ကိုအကြောင်းပြပြီးကျမကိုကိုရင်ဩနဲ့ရှင်ခွဲလိုက်တယ်မလားအတတဥတူတူကိုရင်ဩလို့လူကိုသာရှင်ပဲ့ကင်လို့ရမယ်ညညိုဆိုတဲ့လေကားတော့တက်ကြိုးလဲလက်ထိုးလှော်မဲ့အစာမုံတိုင်းစင်လဲရွက်ပြေမှာပဲလေထန်လဲရေစံကိုတောင်တက်ရဲတဲ့အစားပါကိုကိုမြင့်ကိုကိုစင်ရှည်ကရှည်သေးတယ်နော်သွားစမ်းပါဒီစကားလာတာကအညာကိုကင်လှုပ်ချင်တာမလားကိုရင်ဩဘွားမှာဒီစကားတခွန်းကြောင့်ဂျွန်းတရာလန်သွားပြီညညိုလဲအစ်စ်ပါခဲ့ရပြီဒါပေမဲ့မရဘူးကိုကိုမြင့်မရဘူးအခါခါတေဘူးတဲ့နောက်ပြင်စေးမပြောနဲ့တစ်ဆိုင်မှာအယောင်စရေလုံနိုင်ပြီရှင်လုံနိုင်ပြီညညိုကျမညညိုဖန်ပြီးမှာပါကုညီတယ်လို့နဲ့မနှောက်ရှက်ပါနဲ့တွန်းပေးတယ်လို့လို့နဲ့လဲဆွဲမချပါနဲ့နော်ကဲဒီလောက်တောင်ပြောမရဖြစ်ဒီမှာညညိုနင်ဒီအင်ကြီးဘော်ကဆင်းကျင်နိုင်ဆင်းရမယ်ထင်လားနင်ကိုဒီအင်ဘော်အလကားခေါ်တင်လာတာမဟုတ်ဘူးဟဲ့ဝယ်လာရတာဝယ်လာရတာဟမ်နင်ချစ်လာကြီးရဲ့ဆိုတဲ့ငေါကနင်ကိုရောက်စားသွားတာသိရလားဟမ်မပြောချင်လို့တောင်ဖို့များစီမီထွန်းဆွတ်တော့ကတ်နေလိုက်တာငွေတစ်တောင်းကိုပြောတာလားဟုတ်တယ်ဟုတ်တယ်မရာထိုးရောက်ပြီးငွေတက်တောင်းနဲ့တေပေအလီလိုက်နေတဲ့အကောင်မျိုးခုဘယ်လိုလုပ်ပြန်ရွေးမလဲအပေါင်းဆုံးက6တော့ပေါက်ပြီးတစ်ချိန်လုံးပြေးချင်လို့တော့ရိုက်တော့ချိုးပစ်လိုက်အောင်မယ်ဒီမှာရှင်ပေးတဲ့ငွေတက်တောင်းကိုရင်ဩကလီသုံးဖို့မပြောနဲ့လက်ချားနေအောင်တို့မသွားဘူးကိုမစင်မက်တာနဲ့တရိတ်ဆန်အလုံးခွဲကြည့်မမှတ်နဲ့ရှင်ရှင်ပေးတဲ့အတိုင်းနံပါတ်ကလေးတော့မလွဲစေရဘူးရော့ရှင်ငွေတက်တောင်းဟဲ့လားဟင်ရင်ဗျများအောက်သွားသေးသလားငွေနဲ့ပေါက်တာပဲအောက်ခံအောက်ခံမင်းတို့အချိန်မိမိကြီးကနေပြီးအကက်ခံနေတာအကုံမြင်နေအကုံကြားတယ်ကိုငွေကိုအရင်တိုင်းမဆုံးမဲ့ပြန်ရတာကိုကပဲဟိုငတုံးအော်ကိုကျေးဇူးတင်အောင်ဒီတော့ဒီကိစ္စနဲ့ပတ်သက်လို့ငါသားပထမဆုံးလောက်ရမှာကငွေချုပ်ကိုကောက်ယူလိုက်ကောက်ယူလိုက်哦啊郭丁奶哈丹呢明呀娘牛呢威呀呢憋比蘇他嘛娘牛沒下到嘛嘛啦哼明呀牛嘛你咧蘇啦娘牛弟咧過別漏漏弟明啊徒弟咪伯嘛丹搖子沒變奶到別你呢嘛威威沒憋不的哦ဟိုတခါလို့ချောင်းဖမ်းအောင်မထင်နဲ့ချောင်းလည်းမဖမ်းဘူးပြောင်းလည်းမဖမ်းတော့ပါဘူးကွာဘာဖြစ်လို့လဲဗျာ
Mengu mianyu seina tuari. Kamia? Cenau mianyu seina tuari. Ibya, mianyu cenau seina tuari jenah, mung tuari jenah, mi tuari jenah. Jawab aku tadi naya. Tapi me aku lo mianyu cenau dekai seina bisurole. Cenau jenah mah sunen ini. Cenau gua aku tu coba lebya. Cenau bawa ali. Leju tanya makau. Nuaba akan kahre bawa alu, nyanyu ceno sayi pibu. Kuma, nuah kan lagi ni ya. Ceno ateh nalom pih ni dekut ini. Ceno ateh nalom pih ni. Ibya, ceno belu bekanza kanza. Nyanyu ru dami, si zengja mana ni ya? Ceno si seni biu barai ya. Nyanyu ru dami, si zengja mana ni ramu fungo, mau. Doka we ma le ni dah gua. Kamiya. Turu dami doka way ma leh ni de. How deh no. Turu dami aku mana tu semanggu ma ni deh gua. Turu dami ya semanggu ma. How deh. Eri ma ni bi ngajui dale masau. Do ma cangat tu deh. Malakadi lo. Do sazi ya usir. Pena di. Yaudi way lo thong bi lo. Yaudi mon lo. Eri lo jang bi. Turu dami buat. Turu yongga ni jali ya gua. Mengo aku, dua ni yang ni dah lah, he? Okay, lolo saya dua siang biar leh. Yang ni ada, biar yang hari tu yuk kau seingat tak bila? Tunggu angah saya sini, lama saya lawki liya you. Di mana angah cakap cakap nak jatuh lo, jamar ya. Mesti dera ni risau no, tu yang awak boleh. Kalau ni ada, tak kau boleh kezah ni ada lupa ya. Oh, kau deh ni, cuma turut damiu, orang angah saya lawki lagi cene. Mianyu ga, nere mana mama uke, payu lagi malay gua. Tali le, siapa ni mabe no? Oh, oh, milik tali lo, ngau pita sama u, ye jang si satu yara bo gua. Mianyu mesti u malaziya ba u, ngadang u ale. Tiga sa, alu ngadang u le, kerong o ya. Mianyu ga kuci ma, mengu seina ni lo, mesti u one ngadeng bo dong. Tua kongsen terbi mabang oya. Terlalu dalam melangnya nyawa. Kuyen o, nyanyi yuti zah sayi lepas. Di sahira, kau yang osi, nyanyi ruta kami lajenu, nyanyi ruta kami siu, kau yang o lajenu mahu pusuraro, kau yang o nale lajenu, nyanyi ha mimi tawa, kau yang o ne petelurro, mimi si pieni le kau mawa, len biasa, len nau lane, jaro laya lono, nyanyi mawa i kau yang o ye, jaro li, kau kau le. Shelelai, kau yang orang aku nyanyi lagi, miko ada jenar eh, cilunu sura puma me, dia lagi la kau yang oye, tadi kau ne dulu dulu, aku ro asyik kue awal isi, lagi asyik sunuyu, memang aku sura apa, kau yang opio le sekarang, lucu nari ame yang abu sura le. Nyanyu nato mari kau yang oye, nyanyu turu bumi yang mau. Tapi me kau yang oh alu cina kau kau mesti kau yomi. Nyanyu lo tak mihu pipi roli. Nyanyu perlu nguya memeti dewe. Nyanyi antung ya le kau yang oh. Hubek kau kuabi lebih kugele lu. Di me ma kampiu rane doni le. Nyanyu aro tak ada kau ne dulu dulu. Kumye babi si, kumye babi. Oh, ayuh techo, dia kain tecai le. Sedih depan le, cini babi. Nyanyu bawa ama, kuyen oh, seingat nai babi. Tapi me, seingat le surau, bahamam ti. Talia, kuyen oh, meme ni lo. Nyanyu jene ma, cincin lari. Talia meme oh, obi cine, ngobi cine. Jawi meli, nyanyu belulu omne, belulu ngawi amne sih.
ညာညိုရင်သွေးအပြစ်မဲခလေးကိုညာညိုမစူရက်ဘူးကိုရေအော်မစူရက်ဘူးဒီကလေးကိုတနာလေးကိုရေအော်အမုန်ကြိတ်ချစ်လေးပဲကိုရေအော်ရေဆရာကြီးကလဲကြိုးထမ်းပြီးညံ့ညံ့နုံနုံရင်မှာပိုက်ထားတာပါညာညိုတို့ဆရာကြီးကတော့လေလဲကြိုးခဏတော့ဖိတ်လိုက်ပါရဲ့နောက်တော့အဝေးကြီး ဆေမိန်ကိုမယ်။နောင်ကြီးပြောတဲ့လေးစာအတိုင်းဆိုဒီအိမ်ပဲ။အဲ့ဒီအိမ်ကတော့အိမ်ရှိကပိတ်ထားတယ်ဗျ။နောက်မှာတော့ဒဏီမိုးထီရံကအိမ်တစ်လုံးရှိတယ်။လူရဲလဲမြင်နေဗျ။အဲနောင်ကြီးမိတ်ဆွေအစင်တန်းကဘယ်ရင်ဖြစ်နိုင်လဲဗျ။အဲကျုပ်အရင်နှစ်ခေါက်လိုက်ပို့ဘူးတာတော့နောက်ကအိမ်ပဲဗျ။ခင်ဗျားအခြေအနေကြည့်ရတာတော့ဒီတဲ့စုပ်တဲ့အိမ်ကိုပို့ပေးရမယ်ပုံပဲ။စီး
ကိုရေအောကိုသိနေစီရစာရလာရင်စာရလို့လိုက်လာတာပေါ့မြညူရဲ့ငါသိဝင်နေတယ်သိရလားငါ့ကိုမခွဲနိုင်တဲ့သူကိုခွဲခဲ့မိတာငါအမားဟဲ့မြညူရဲ့ငါအမားအိုးသူ့ကိုဘယ်သူကဒီကိုလိုက်လာခိုင်းလို့လဲလို့အမုံကြိတ်ပစ်ချင်တယ်ဆိုအမုံကြိတ်ခံရင်လို့လေမြညူကအမုံမကြိတ်ရင်တော့ကိုရင်ဩကမြညူကိုကြံရင်ညှစ်တယ်လို့ဖြစ်ဖြစ်မြည်အောင်ချစ်ပစ်လိုက်ပါပဲဒါနဲ့မြတ်သူကိုသူဇေယကြီးတဲ့ဇေယကြီးဆိုတဲ့တရဖူကိုဆက်ထိမ့်မို့အတွက်လာစေခြင်းလို့မခေါ်တဲ့စာကိုဖတ်ပြီးအပြေးလာခဲ့တာပေါ့မလာစေခြင်းမအောင်ဇေယကြီးရဲ့ဟုတ်ဦးလေးပြပြနဲ့မလို့ဖတ်နေကြလဲဟေးရှက်လဲမရှက်ဝေးဟောသားတော်ကစားရအပြန်လာပြီလွတ်ပါအောင်ကိုရင်ဩရဲ့လွတ်တော်ဘူးမြတ်ညူမလွတ်တော်ဘူးကဲတသက်လုံးအောင်ထားသမျှပြုံဩပြီးအရှိပါရှိဖက်လိုက်စမ်းမှာကိုရင်ဩရဲ့ရှစ်ပါလေရှစ်ပါလေကြော်ကြော Oh, yeah, you should know.